ကျွန်တော်ရဲ့မျက်နှာမှာတော်တော်များများတော့ကျွန်တော်မှာချစ်ဖို့ကောင်းနေပါတယ်မျက်ခုံးမျက်လုံးဘယ်နေရာမှာအပြစ်ဆိုစရာမရှိဘူးအကုန်လုံးကသိတယ်မလားသူ့နေရာသူတော့ဆွဆောင်မှုအပြစ်ရှိနေတာပဲဒါမဲ့အထူးသဖြင့်ပြောချင်တာကဒီမဲ့လေးဟလာလာပါမဒီနေ့ကဒီနေ့ရှူတင်အကြောင်းလေးကကင်မရာမန်တွေကလည်းဖရီးနဲ့လာပြီးအလကားလာရိုက်ပေးတယ်ကင်မရာတွေနဲ့ကျွန်တော်ဖုန်းနဲ့ရိုက်တာကိုစင်မချမ်းသာလို့ဆိုပြီးတော့ကင်မရာမန်အကိုတွေလည်းအလကားလာရိုက်ပေးတယ်ဒါပြင်ဇက်ဖို့ဟာသားစုဆောင်လေးတော်တော်များများလည်းအလကားနီးနီးပါပဲကျွန်တော်လှုပ်ချင်တဲ့စိတ်ကလေးရှိတာနဲ့အဲ့ဒါလေးထားလို့ပို့ဆိုရဲသူတို့ကူညီပေးကြတာဟုတ်ဘယ်သူပါမလဲဆိုအဓိကက main စမုံသားကတော့ဟွာအင်းစိန်ကကျွန်တော်ကိုကြီးကိုထက်ဖြိုးလင်းဘာဘာတော့ကင်မရာမန်လည်းဟုတ်တယ်ကျွန်တော်ဇာမဒါရိုက်တာဆိုလည်းဟုတ်တယ်အစားဆုံးသူကူညီပေးတယ်နောက်တစ်ခုနောက်တစ်ယောက်ကတော့ကျွန်တော်တငယ်ချင်းဟာသာတုဆောင်ရှိုင်းလေးသူပါမယ်နောက်ပြီးတော့ဒီကြီးမနိုင်မက်ကပေါ့ဟာတုဆောင်အမတစ်ယောက်ပါမယ်ပြီးဒီကကျွန်တော်ကျန်စန္ဒအင်အားတွေကကိုစုမိုးတို့ပါနေဟာသာတုဆောင်လေးတွေပါမယ်ပေါ့အဲ့ဒါလေးနေလည်းကျွန်တော်ရိုက်တာပါအော်ကိုစုမိုးပါလေဆိုလည်းကွဲရတော့ကျမ်းပြီပေါ့ကျမ်းပြီခါးတွေပါစောင့်ကုန်လာကုန်ကိုကတော့ဂိုင်းမောက်ခံကိုကအစားအဝါပြီးတော့စဉ်းစားတာကလူနာတင်ရင်ကိုအရင်ဆုံးရှာခိုင်းတာရှာခိုင်းတာတော့တပည့်ရမဟုတ်တနည်းနည်းနဲ့တော့ရောက်တော့ရောက်သွားမယ်လို့စိတ်ကူးခဲ့တယ်ဒါပေမဲ့မရောက်ခဲ့ဘူးပေါ့နည်းနည်းတော်သေးတယ်တသက်တသာနဲ့ပြီးသွားတယ်အကြတတာပါခဲ့တယ်နော်အကြတတာလားမဟုတ်ကျွန်တော်အဲ့ဒီလက်ဝတ်ကျင့်တဲ့နေရာမှာကျွန်တော်ရောပြီးဘာကိုကျင့်လဲဆိုတော့ကျွန်တော်ကကိုဖော့ပညာကိုကျွန်တော်ကျင့်နေတာကိုဖော့ပညာကိုကျွန်တော်ကျင့်တဲ့အတွက်ကျွန်တော်ကိုဖော့လိုက်တော့တော်တော်တတ်တာပါအဲ့လိုမျိုးလေးရှိတယ်တတိတသက်မဟုတ်အဲ့လက်ဝတ်နဲ့အဂျင်ကိုစော်ရင်းနဲ့ကျွန်တော်ရောကျင့်တယ်ရောကျင်လိုက်တာကျွန်တော်ရောကျင်နေကိုဖို့ပညာကိုတက်သွားတာဘယ်လောက်တိုင်းတာဒီဖောင်းနိုင်လဲဆိုလို့ရှိလို့ရှိရင်ကျွန်တော်ခုနှစ်ထပ်တိုက်လောက်ကဆိုရင်တော့ကျွန်တော်တသားလေးရလောက်တယ်အဲ့လောက်ကတော့ကျွန်တော်ရသေးတယ်တောင်ပွဲလေးလိုကြာတော့မှာဟောလားမဟုတ်အောက်ရောက်ချင်း तू อ่ะပြားမလားလိန်ကျိုးမလားဒီတစ်ခုပဲရှိတော့တယ်အဓိကဟိုပြောနေကျွန်တော်ကအယိုးတွေမာနေပြီအယိုးကြီးကြီးအေးခန်းခန်းနေလောက်ထားတာတွေများတယ်အယိုးတွေမာနေတော်တော်ကျွန်တော်အယိုးတွေကမကျိုးတော့တော်လာချင်းဒီပုံမင်းများဆိုတာဂျင်းကိုလေ့ကျင့်ခဲ့ရတယ်ဆိုတော့အကြောင်းလေးပြောပြတော့အဲ့လာကြာပြီဆယ်စုနှစ်တခုကြာပြီဆယ်စုနှစ်တခုကြာပြီအငတ်ဖြန်အငတ်ပြက်ပြက်နေကိုလောက်ထားတာလုံးဝဟုတ်အဲ့လာကြောင်းမလို့ခုတနေ့တော့အမတယောက်မေးလို့သူပြောပြလိုက်တာဘာဖြစ်လို့ဒီလောက်ကြွတ်ကြွတ်သားအကျင့်နဲ့ဒီချိန်မှာရက်တည်နိုင်တာလဲဆိုတော့စနစ်စင်မူကျွန်တော်အငတ်ပြက်ပြက်ပြက်ခံပြီးလောက်ခဲ့တဲ့အဲ့ဒီအကျိုးကျေးဇူးတွေပေါ့အဲ့လာဒီကြောင့်ကျွန်တော်ဒီနေ့ဒီချိန်မှာကျွန်တော်နာမည်တစ်လုံးနဲ့ကျောသားအကျင့်နဲ့မုံညိုဆိုပြီးကျွန်တော်နာမည်တစ်လုံးနဲ့ရက်တည်နိုင်ပြီခုဆိုရင်ဘလို့နေထားလဲဆိုတာလာကြည့်လိုက်အောင်ဟာဘလို့နေထားလဲဆိုတာလာကြည့်လိုက်အောင်လို့ဟဲ့ဆောက်ယူမဟုတ်ဘူးဒီမှာညာညာပါငါ့ကိုစိန်ကောင်းတယ်ဟဲ့ငါတင်လဲတင်ပေးရတယ်မင်းကစိန်ကောင်းတယ်ဟိုကူမဟုတ်ဘူးကျွန်တော်ငါ့ရဲ့ကျောသားတွေကိုပေါ်တင်တော့ပေါ်တင်တော့မပေါ်ဘူးမြင်တင်တော့မမြင်ဘူးဆိုတာကအဲ့ဒီငါတပည့်ကင်မရာသမားတွေစောင့်သုံးမကြဘူးဒီကောင်လေးငါရဲ့ကျွတ်သားငါဗလာတောင်းလိုက်တဲ့အခါကျရင်ဒီကောင်လေးငါ့ကိုအနိကက်မရိုက်ပေးနိုင်ဒီကောင်လေးကင်မရာအယူဆတွေနားမလဲဘူးသိလားအဲ့ဒီလိုဖြစ်နေတာဒီကောင်လေးအသုံးမကျတဲ့တော့ငါရဲ့ဒီရင်အုံလေးကျွတ်သားတွေနော်ပြင်ရင်ဒီမှာလက်မောင်းကျွတ်သားတွေအဲ့ဒါတွေကိုဒီကောင်လေးမြင်သိတော့မမြင်ဘူးဖြစ်တာဒီပခုံးသားတွေနော်ဒီမှာတို့ကြည့်ဗလာတောင်းတက်သွားရင်တို့ကြည့်ဘလောက်ဒီပွားပြမှာသာကြည့်တာနော်ဗလာတောင်းတဲ့အချိန်မှာဘလောက်ဒီကျွတ်သားတွေမာပြီးတော့ထမ်းလိုက်ထမ်းလိုက်ပြတော့ကြည့်တာမြင်နော်မြင်နော်ပြောက်ဝိတ်တုံးကိုဆွဲပြီးတော့တတ်သွားတဲ့အချိန်တခုကိုမင်းတို့မြင်နေနော်အေးအဲ့ဒါတော့ဒီမှာကင်မရာညနာမှာအဓိကဆော့ဆော့မှုရှိတဲ့အပိုင်းကတော့တခုအဲ့ဒါဆိုရင်အဲ့လိုလေးမျိုးတော့တခုသွားပြီးဝမ်းနေမိတယ်ဘာဝမ်းနေမိလဲဆိုတော့ကျွန်တော်လူတစ်ယောက်ကိုကြောက်ပြီးတော့ဒီဘက်ကနှကမ်းမွေး9ပင်ရယ်ဒီဘက်ကနှကမ်းမွေး3ပင်ရယ်ကိုကျွန်တော်သွားပြီးညှက်မိလိုက်တယ်သူ့ကိုကျွန်တော်ကြောက်ပြီးတော့ပေါ့ဘာလို့ဆိုကျွန်တော်မျက်နှာမှာဆော့ဆော့မှုရှိတာအဲ့ဒီနှကမ်းမွေး9ပင်3ပင်ဒီနှစ်ဖက်ပေါင်း7ပင်ရယ်ဆော့ဆော့မှုရှိတဲ့အထက်မှာပါတယ်ဒါမဲ့ကျွန်တော်ကြောက်လိုက်တာပေါ့နော်လူတယောက်ကိုအဲ့လူကတော့နာမည်ပြောတော့ပါဘူးတချို့ကလည်းသိရင်သိမှာပေါ့ဘယ်သူကိုကျွန်တော်တားကြောက်နေလဲဆိုတော့အဲ့လူကြောင့်ကျွန်တော်ကြောက်ရောက်လဲလဲနဲ့ကျွန်တော်နှကမ်းမွေးကိုညှက်လိုက်ရတယ်အဲ့တော့ကျွန်တော်စိတ်မကောင်းဘူးနောက်တစ်ခွက်ကျွန်တော်ရဲ့မျက်နှာမှာ
တော်တော်များများတော့ကျွန်တော်မှချစ်ဖို့ကောင်းနေပါတယ်မျက်ခုံးမျက်လုံးဘယ်နေရာမှာအပြစ်ပြုအပြစ်ဆိုစရာမရှိဘူးအကောင်လုံးကတိတယ်မလားသူ့နေရာသူတော့ဆွဆောင်မှုအပြစ်ရှိနေတာပဲဒါမဲ့အထူးသဖြင့်ပြောချင်တာဒီမဲ့လေးအလားဒါခစ်ကလာနဲ့စကားကိုပြောမယ်ဆိုတော့စော်ကြည့်မဲ့လို့ပြောလိုက်တာဒါစော်ဆိုတဲ့စကားလုံးတစ်လုံးကိုသွားပြောတဲ့ခါကြီးရိုင်းနေစော်လုံးမျိုးနဲ့ချစ်သူလေးတွေကြည်တယ်လို့ပြောရင်ပိုကောင်းနေပြီပြည့်မလားအဲ့လိုလေးတော့ရှိတယ်အောင်ရဲလင်းနဲ့တူလိုက်တာအကိုရဲเออဟုတ်တယ်ညီမကြီး။အောင်ရဲလေးနဲ့အကူနဲ့ကြတော့။အောင်ရဲနဲ့အကိုတဲ့ဆိုင်အသားလေးတော့နည်းနည်းလေးပိုဖြူလိမ့်မယ်ထင်တယ်။ဟုတ်လား။အောင်ရဲနဲ့ကိုတဲ့ဆိုင်အသားလေးမဆိုးတော့ပြတော့နည်းနည်းပိုဖြူလိမ့်မယ်။ဒါပေမဲ့ဒီအယမောင်းနဲ့ဘော်ဒီဘိုင်းကြတော့အောင်ရဲလေးကလည်းတိတ်မကွာဘူး။မကွာဘူးဆိုတဲ့ဘိုင်းကဏ္ဍမှာကိုနဲ့အောင်ရဲလေးနဲ့အပြင်မှာနှစ်ချိန်လုံးဆုံဘူး။ဓာတ်ပုံတွဲရဖြစ်တယ်ညီမကြီး။နှစ်ချိန်လုံးဆုံဘူးဓာတ်ပုံတွဲရတော့ तू လည်း तू ကန်းလန်းလို့ပါလား။ကန်းလန်းလို့။အဲ့မှာကိုတွဲရချင်းနဲ့ကြည့်တဲ့ခါကျအယမောင်းကြတော့လေအကွာနည်းနည်းစားတယ်တင်တယ်နည်းမဟုတ်နည်းနည်းပဲစားတာနည်းနည်းပဲစားအများကြီးစားတော့နည်းနည်းပဲစားဒီဘော်ဒီဘိုင်းကြတော့လေတိတယ်မလားဒီမှာရင်အုပ်ကစားပြီးကွာအကွာဒီမှာမြင်ပါတယ်ညီမလေးဒီမှာရင်အုပ်တွေနန်ရိုးတွေနော်ဒီမှာဒီအရင်အုပ်တွေဘာတွေကစားပြီးကိုဒီမှာဘိုက်ဆိုလဲဒီမှာလုံးဝစစ်ပတ်ပြပြဆိုတော့နဲ့စစ်ပတ်ရှိတယ်နော်ဒီမှာဒီဘိုင်းကိုမြင်ပါတယ်ညီမလေးနော်အဲ့ဒီလိုတော့ရှိအာချစ်သူဟိုတနေ့ကတော့ကျွန်တော်စကားတခွန်းပြောထားတယ်ဘာပြောထားလဲဆိုတော့ဘလုံးသိန်းတစ်သိန်းမှာလို့နိုင်ငံခြားမှာကျွန်တော်ဥပမာလေးနဲ့နှိုင်းတာပေါ့ဥပမာရှေ့မှာစီနီယံကစားသမားတယောက်ကကြိုးကြိုးဆဆကန်နေမှပုံမှန်ပေါ်ထွက်ခွင့်ရမှာလို့ရှေ့ကစီနီယံကစားသမားတယောက်ကအာဖြစ်ရင်ဖြစ်ချင်းဖြစ်သလိုပဲပြီးရင်ပြီးသလိုဆိုပြီးတော့ကြိုးကြိုးဆဆမကန်ဘူးဆိုရင်နောက်ကဂျူနီယံကစားသမားတွေကနင့်ကိုကြောတက်သွားနိုင်တယ်လို့ကျွန်တော်သူ့ဟိုတဲ့နဲ့ဥပမာလေးပြောလိုက်တာသူသဘောပေါက်သွားတယ်အဲ့တော့ဒီနေ့ဒီချင်းဆက်ပြီးတော့ကိုဘာလုပ်ကမှလဲဆိုတာစဉ်းစားပါဝေဘာမှာသုံးသက်ပါငါဘက်ကတော့အစင်သိမ့်ပဲနင့်အတွက်ဆိုပြီးတော့ခေါင်းလေးတစ်လုံးငါပြင်ဆင်ထားပါတယ်အဲဒီတော့လာကောပြောနေတာနေ့တော့ငါခေါင်းလေးတလုံးပြင်ဆင်ထားပါတယ်အဲ့ဒီခေါင်းလေးကတမယဖို့မဖြစ်အောင်ကြိုးစားပါဆိုပြီးကျွန်တော်ဟိုတနေ့ကသူ့ကိုကျွန်တော်အမီးလေးကျွေးထားတယ်ဟိုတနေ့ကလက်ခံတယ်ဗောအေးဗောလက်ခံတာဗောမထင်တော့လဲမထင်တော့ရိုက်ထားတော့ဒါပြဿနာမရှိပါဘူးတိော်တိော်စိုးတာဘာညာတော့မရှိဘူးဒါပေမဲ့ तू ကတော့ကျွန်တော်ထဲဆိုင်ငယ်လဲငယ်တာဆိုတော့လေနည်းနည်းတစ်ခါတော့စိုးကျင်တယ်ဒါပေမဲ့ကျွန်တော်ကဇလန်းထဲမှာလာပဲ तू ကဟိုဘယ်လိုပြောမလဲဘီလိန်ဖြစ်နေတာအပြင်ပန်းကျတော့ပုံပုံလင်းလင်းပြောရင်ကျွန်တော်တော့ဘီလိန်ကြားသေးသူ့ပေါ်မှာဘာဖြစ်တော့ကိုကရထတာနတ်သမီးလေးကိုရထတာနတ်သမီးလေးကိုကရထတာအဲ့ဒါလေးတော့မကြော်နဲ့တော့ထဲသူနတ်သမီးလေးနတ်သမီးလေးရထလားဘာအဆက်လိုက်ရဘာမှပြောသေးရဆိုသေးရမလို့ဘူးကျွန်တော်တော့အဆက်လိုက်ရပြည့်စုံတဲ့ခုဒီအမှုပညာလောက်တော့လေအဲ့တိုင်းပဲစစ်ချလက်ချလှုပ်ဆိုပြီးတော့အမြဲတမ်းကျွန်တော်နောက်ကနေပံ့ပိုးပေးတယ်ဇလန်းထဲမှာကျတော့ဘီလိန်ထဲတယ်ဆိုတော့တခါကျရင်ထဲမှာတူတူထတာလေးတွေရှိတာတခါကျတော့အဲ့ဒါလေးတို့ချပြလိုက်တာဒါမဲ့တော်ပါတယ်ကျွန်တော်ပေါ်မှာတော်တော်များများသူအဲ့လိုမျိုးမရှိပါဘူးဒီချိန်นี่ကျွန်တော်ကိုရီးလက်ရောက်သူဆက်ချင်းပြအောင်မလုပ်ဘူးသေးပါဘူးဆက်ချင်းပြအောင်မလုပ်ဘူးသေးဘူးအဲ့လောက်ကြီးလဲအကွဲအပြဲလဲပဲဆက်ချင်းပြအောင်မဖြစ်သေးပါဘူးနည်းနည်းပါးပါးလောက်ပဲဖြစ်သေးတယ်ကိုချိန်ကိုလားအဲ့လောက်တော့ရှိပြီလားတင်လဲအဲ့နော်အခုဆိုတော့တိကနိုင်တဲ့အတိုင်းတာရှိတယ်တိကနိုင်တဲ့အတိုင်းတာရဲ့ဘောင်းကိုကျော်လာပြီဆိုပြဿနာတွေတက်ဖို့ပဲရှိတယ်တိလားအခုနင်းငါတေးမှတ်မှတ်ထားတာငါတော်တော်များနေနေခုနင်းနဲ့ငါနဲ့နင်းနဲ့စိတ်ဆိုးစိတ်ကောက်ဖြစ်ပြီးပြဿနာလေးနင်းနဲ့တက်ပြီဆိုရင်ဥရဆနေနဲ့နေချတယ်။ဒီလားကိုဒီနေ့လည်းငါဂျိုးဆုံးလည်းဖူသွားတယ်ဒီမှာမျက်ကွင်းလေးလည်းငါညိုးသွားတယ်။ဘုမဆိုမနေတာ။အချိုးမပြေဘူးဆိုတဲ့စကားတစ်ခုမပြောနဲ့။သမီးသားဘဝမှာတော့ဒီလိုမျိုးနေလို့နေငါနေကငါဘလို့အဲဆုံးပြီးလက်ထက်။ဒီလားနင်တို့အဲ့ဒါတွေတော့နင်းငါတခါတည်းကခုငါပြောထားမယ်ငါ။ခုငါဘာပြောမှလဲဆိုနင်းတဲ့ငန်းကြီးနေမလို့ရှိလို့ရှိရင်မိုးညိုကြီးဒဏ်ရာနေရဘာနဲ့ဘာဖြစ်တာလဲဆိုတော့နေရိုက်တယ်လို့မပြောနဲ့။အာငါရှက်တယ်။ငါအိမ်မောင်းနေထွက်ကြတယ်လို့ပြော။我这家里吵架的地方，我不中了，我可能会。那，不中了我会当哪一代哟？不中了我会当哪位？那都会记不住，那代的多少？啊，我老的干过嘛不？啊，我当过别人的，那都会记哪位的？我老的干过。